Hello အားလုံးပဲမင်္ဂလာပါ United Show ကနေကြိုဆိုပါတယ်ဆိုတော့ FA Pla ပြိုင်ပွဲအတွက်ပေါ့နော်လက်ရှိအသင်းရဲ့လေ့ကျင့်ငယ်အစီအစဉ်ဒီမှာကွင်းလင်ကစားမဖြစ်တဲ့ Mason Mount တိုက်စစ်ကစားမဖြစ်တဲ့ Anthony Martial နဲ့နောက်ခင်ကစားမဖြစ်တဲ့ Victor Lindelof တို့ကအသင်းနဲ့အတူလေ့ကျင့်ငယ်ကြီးကိုပြင်ဆင်နိုင်နေပြီဆိုပြီးတော့ကျွန်တော်တို့ဒါ Chris Wheeler က report လုပ်လာတယ်ပေါ့ဆိုတော့ Eric Ten Hag အတွက် Eric Ten Hag အတွက်ကျွန်တော်တို့ဒါတကယ်တင်ကောင်းပါဆိုတော့သုံးအောင်စလုံးကတော့ဗျာကျွန်တော်တို့အနေနဲ့ဘယ်လိုပြောမလဲအာကူလူရတဲ့သူတွေဟုတ်ပါမလားပေါ့မေဆန်မောင်းဆိုလို့ရှင်လည်းပဲအာကူကြီးနဲ့ကျွန်တော်တို့ခေါ်ထားတာကျွန်တော်တို့အနေနဲ့ဘယ်တော့ဘယ်လိုပြောလို့တရားစီလုံးကြီးပါဒဏ်ရာရနေတယ်တိုက်စစ်ကစားမဖြစ်တဲ့အန်တိုနီမာဆယ်ဆိုလို့ရှင်လည်းပဲအဲရစ်တန်ဟာရဲ့ပထမဦးဆုံးရာသီမှာအဆင်ပြေနေအောင်ကျွန်တော်တို့ဖြစ်ခဲ့ပြီမဲ့လို့ injury တွေဒီရာသီမှာလည်းတရားစီလုံးကြီးပါ injury တွေရနေတယ်ဆိုတော့သူ့အတွက် United ကစားမဘောကနောက်ဆုံးပွဲမှုလို့သာလူစင်းနေပါကောင်းပါလာလိမ့်မယ်ပွဲထဲမှာတကယ်ပါလာပါမလားသိမသိကြဘူးပြီးလို့ရှင်ကျွန်တော်အနေနဲ့ပေါ့နော်Victor Lindelof ကလည်းအသင်းရဲ့ first choice center back ကျွန်တော်တို့မဟုတ်ဘူးဗျာဆိုတော့ကျွန်တော်ဘလို့မှအချင်ကြီးကောင်းမယ်သုံးဝစလုံးကတော့ဒါဘာပဲဖြစ်ဖြစ်ပေါ့နော်အနည်းဆုံးတော့တန်ခါတွေရွေးချယ်စရာ option ရှိတာပေါ့ဗျာပွဲရလက်တဲ့ဘက်မှာမူတည်ပြီးတော့တစ်ခုခုပြောင်းလဲဖို့ပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒါ Eric Ten Hag အတွက်တကယ်ကောင်းတဲ့ဒါအားပြည့်မှုတွေလည်းဖြစ်ကောင်းဖြစ်လာနေတာပေါ့ကျွန်တော်တို့အသင်းကတရားစီလုံးကြီးပါဒဏ်ရာပြဿနာတွေကျွန်တော်60ကျော်လောက်နဲ့ရင်ဆိုင်နေရတဲ့အနေအထားမှာအရာအလုံးဟာတိုင်ပတ်နေတာဆိုတော့အခုချိန်မှာပါရန်တို့လည်းဟိုတနေ့ကပွဲနေငယ်ရောမိနစ်ငနေငယ်သူဝင်ကစားတယ်လီချာကလည်းပွဲကစားနေပြီလက်ရှိမှာပေါ့နော်ကျွန်တော်ဖူဘက်စ်မှာလည်းပဲ right back နှစ်ယောက်လုံးကျွန်တော်ရှိတယ် left back အဒီကတော့မိထားလိုက်တော့မောင်လူရှော့တို့ဘာတို့ကမင်း United လိုအသင်းမျိုးမှာလာလက်ရှိမှာကစားဖို့အတွက်အဆင်သင့်မဖြစ်တာနောက်အမေယူရိုမှာကျွန်တော်ပါသွားပြီဂျာမနီမဲရောက်နေနေသလားတော့မသိဘူးသွားလေစစ်ကြအောင်လူရှော့တို့ဘာတို့ဂျာမနီရောက်နေလောက်ပြီနော်ဆိုတော့ဟိုတကြောင်ပေါ့နော်လက်ရှိအသင်းမှာကဒဏ်ရာပြဿနာတွေဖြည်းဖြည်းချင်းပြန်ကောင်းလာကြပြီပေါ့ကောင်းလဲကောင်းမှပဲရာသီကစပြန်ဆတော့မယ်နောက်ရာသီကဗျာဒါအသင်းတွေနောက်ဆုံးပွဲပဲ FA Pla ပွဲကဒါကြောင့်မနော်ဘိုလူပွဲမှာကျွန်တော်တို့ Eric Ten Hag အတွက်ကစားမတချို့ပြန်ပါတယ်ဆိုတာမျိုးကဒါအနည်းဆုံးတော့ကျွန်တော်ကောင်းတဲ့တစ်ချက်ပါကျွန်တော်တို့လည်းဒီမှာ Mason Mount ကအသင်းပေါ်မှာအကျိုးမပြုနိုင်ဘူး Martial လည်းအရင်ကစားမပဲ Lindelof လည်းအရင်ကစားမလဲဆိုပြီးမဲ့လို့ရွေးချယ်စရာ option ရှိတာကတကယ်ကောင်းတဲ့တစ်ချက်ပါဆိုတော့မနော်လက်ရှိအသင်းရဲ့လေ့ကျင့်ငင်းကွင်းမှာတော့၃ဟောင်းစလုံးပြန်ပြီးတော့လေ့ကျင့်ငင်းဆင်းနိုင်နေပြီပေါ့ဗျာမာကတ်စတရက်ချူတို့လည်းညီကလေးတို့တိတဲ့အတိုင်းပဲဟိုတနေ့ကကျွန်တော်နေတဲ့ဒီအသင်းရဲ့လေ့ကျင့်ငယ်နေပြင်ဆင်ုံနေမကဘူးတချို့ပွဲတွေမှာပြန်ကစားနေပြီလက်ရှိမှာလည်းအင်္ဂလန်ရဲ့ရွေးစင်ဒီမှာရွေးချယ်ခံထားရခြင်းမရှိဘူးဆိုတဲ့အခါကျတော့အသင်းဘက်ကနော်အသင်းဘက်ကကျွန်တော်နေတဲ့ဒီကစားမဖြစ်သူရဲ့အမှန်ကန်ကျူးပန်းပြတာကိုကျွန်တော်မြင်ရမလားပေါ့အခန့်ကြီးစိတ်တွေနဲ့ဘာမှမြင်ရမလဲပေါ့ဆောက်ဆောင်တော့ကျွန်တော်ကြည့်ရမှာပဲဘာမှပြောလို့ရတာမဟုတ်ဘူးလေဆိုတော့မေဆန်မောင်းကတော့ဗျာကျွန်တော်ဒီထဲမှာအမျှော်လင့်ဆုံးကတော့မေဆန်မောင်းပဲတည်လား၃ယောက်ထဲမှာပြဿနာကသူကပဲမျှော်လင့်ကြင်စရာမကောင်းဆုံးဖြစ်နေတယ်။ Lindelof ဆိုလို့ရှိရင် injury ပြဿနာသိရတဲ့ကစားမမျိုးမဟုတ်ဘူးသိတယ်မလား။တကယ်အချင်းကြီးကောင်းနေပေါ့။ဒါပေမဲ့လို့ first line နဲ့ player မျိုးမဟုတ်ဘူးဆိုတဲ့အခါကျတော့အဲ့အဲ့လောက်ကြည့်လဲအားကိုးလို့မရအောင်။ Martial ကိုကျွန်တော်ကြည့်လို့ရှိရင်လည်းပဲကျွန်တော်တို့ကသူသာတန်ရာပြဿနာကင်းတဲ့အမှန်တကယ်ကစားမယ်ဆိုရင်တကယ်ကောင်းတဲ့ player မျိုး။ Eric Ten Hag လည်းသိကြိုက်တဲ့ player မျိုး။ဒါပေမဲ့ပြဿနာက injury ကမကင်းဘူး။ Mason Mount ကအသင်းရဲ့ကွင်းလင်းမှာ energy အများကြီးတည်ဆောင်လာမယ့်ကစားမှာကျွန်တော်ထင်တယ်လို့ဘာမှလုံးပြထားနိုင်ခြင်းမရှိဘူး။ဒါကတော်တော်ပြဿနာကြီးတယ်။ဒါကြောင့်ပေါ့နော်သုံးဟောင်းစလုံးကတော့လက်ရှိလေ့ကျင့်ရေးကွင်းကိုပြင်လာပြီးဒါကောင်းတဲ့တစ်ချက်ပဲဆိုတော့ FA Pla မတိုင်ခင်မှာဘာမှဖြစ်မသွားဘူးပဲကျွန်တော်မျှော်လင့်ရမှာပေါ့နော်ဒါကိုမျှော်လင့်ရမှာဆိုတော့သုံးဟောင်းစလုံးပြင်လာတာက Eric Ten Hag အတွက်ကောင်းတဲ့အချက်ဖြစ်လိမ့်မယ်လို့ကျွန်တော်ထင်တယ်အဲနောက်ထပ်ဘသူတွေကြံစီကျွန်တော်လောကလူချောတို့ဘာလို့ကပြီးသွားပါပြီနော်မာလာရှားတို့ကလည်းတရားလုံးနီးပါဆိုတဲ့အခါကျတော့အတင်းတွက်ဘယ်နောက်ခင်ကစားမတွေကြောင့်ပြင်လာတော့မှကျွန်တော်မဟုတ်ဘူး Junior Evans တို့ကလည်းကြံ့ခိုင်မှုပြည့်နေပြီလို့ကျွန်တော်ထင်တယ်Johnny Evans ရှိမယ် Lisandro Martinez ရှိမယ် Rafael Varane ရှိမယ်အခုလက်ရှိလေ့ကျင့်ငယ်ပြင်ဆင်နေတဲ့ Lindelof ရှိမယ်Harry Maguire ကလည်းဒီ FA Pla ပွဲစဉ်မှာပါနေမယ်ဆိုပြီးတော့လည်းကျွန်တော် report တွေကကြားထားရတယ်ဆိုတော့ဒါဟာ imminent ကောင်းတဲ့အချက်တွေပါ Eric Ten Hag အတွက် center back တွေကတရားစီလုံးကြီးပါလက်လွတ်ထားသည်များအခုเนาะအရေးကြီးတဲ့ပွဲမှာတော့ပြန်ပါကြတော့မယ်ပေါ့ဗျာ return မိမလားမမိဘူးလားဆိုတော့လေ့ကျင့်ငယ်ဒီမှာကျွန်တော်တို့ဒါ Eric Ten Hag တို့အနီးကတွေ့ရမှာပေါ့ပွဲကတော့သူတို့တွေကစားထားခြင်းရှိမှာမရှိတာเนาะဆိုတော့ Euro ရော Blue Mina လည်းလက်ရှိဒီ၃ယောက်ပြန်လာတာကအတင်းတစ်ပတ်အကျိုးပြုနိုင်မယ်ဒီတိုင်းမျိုးလေးကျွန်တော်ထင်ကြလားဆွေးနွေးကြပါအောင်အားလုံးကိုကျေးဇူးများကျေးမာတယ်